င်္ဂလာပါအခု PE တင်နေတူတူများများပေါ့နော်ဒီဗီဒီယို URL နဲ့တင်တာတင်လို့မရကြဘူးတင်လို့မရတဲ့အကြောင်း तू ကခုလိုမျိုးတင်လိုက်ပြီဆိုလို့ရှင်ဗီဒီယို URL နဲ့တင်ပြီဆိုလို့ရှင်ခုလိုမျိုးပြနေလိမ့်မယ်ဒါတရား Facebook ရဲ့ဗီဒီယို link ပေါ့နော် Facebook ဗီဒီယိုကိုတင်နေတင်နေဆိုလို့ရှင်ခုလိုမျိုး तू ကဒီ i video capture video URL ရဲ့ဆိုပြီးတော့ तू ပြနေလိမ့်မယ် အဲ့ဒါဆိုတော့ကြတော့ဒီမှာ video url နဲ့ကိုကကိုဖုန်းနဲ့လည်းပြန်မထောင်းခြင်းကို video url နဲ့နည်းနဲ့ url ပေးချလိုက်တာနဲ့တိုင်း video ရအောင်တင်ခြင်းနဲ့ဆိုလို့ရှိရင်အခုပြရတဲ့ဤလေးကိုလိုက်လုတ်ကြိလိုက်ပါ။မျက်ပြင်းလေးတွေအတွက်အစဉ်ပြေကောဗောဗျာ။အဲ့ဒါဆိုတော့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ရဲ့ Facebook video တစ်ခုကိုအရင်သွားပြီး copy ယူလိုက်မယ်။ဒါ video link ကို copy ယူခဲ့ပါ။ယူပြီးလို့ရှိရင် download မဆွဲအောင်เนาะ ဒီမှာသူဟိုဒီမှာလို့ပိတ်ချလိုက်ပြီဆိုလို့ရှင်ဒါမျိုးလေးပေါ်တယ် safe from donet ဆိုယူပေါ်တယ်えတကယ်လို့ကိုကဒီမှာတန်းပြီးတော့မသွားခြင်းဆိုတော့ကိုကကိုတိုင်ရဲ့သွားခြင်းနေဆိုလို့ရှင်လဲဒီ facebook page နေပြီမှာ safe from donet ဆိုယူရိုက်ချလိုက် see a f o n from . net safe from donet ဆိုရိုက်ချလိုက်ခုလိုမျိုးရိုက်ချလိုက်ပြီဆိုလို့ရှင်ဒီလို guide ដែរတရားတော့ mobile version ဘောเนาะ ကျွန်တော်ကတော့ဒီ mobile version ကိုတိတ်ပြီးတော့တဘောမကြောက်တဘောမကြောက်ဆိုတော့じゃတော့နည်းနည်းလောက်ဝကန်ရရင်မြင်ခွင့်နည်းနည်းကြီးနေတဲ့အတွက်ကျွန်တော် desktop site နဲ့ပဲအအနေနဲ့ပြမယ်။အဲ desktop site နဲ့ပြပေးမယ်။ဒါဆိုတော့じゃတော့ဒီကောင်လေးက desktop site ဖြစ်သွားပြီ။ဒီနေရာမှာကျွန်တော်တို့ video URL ကိုဖိတ်ချရမယ်။အဲဆိုတော့ကျွန်တော်တို့ဆော့ဆော့ copy ယူလာတဲ့ video link ကိုဒီ video link လေးကို copy ယူယူပြီးလို့ရှိရင်ဒီ browser တဲ့ဟိုဟာ ဒီ safe from drone နေရာဟိုနေနေပြီးတော့ video link လေးကိုဖိတ်ခြားလိုက်ပါဖိတ်ခြားပြီလို့ရှိရင်ဒီမှာဒီနေရာလေးရှိရဲ့เนาะဒီနေရာလေးရှိရဲ့အဲ့ဒါလေးကိုခဏဆောင်းလိုက်ပေါ့အဲ့ဒါဆိုခုလိုမျိုးပေါ်လာနေတယ်ခုလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီ download download ဆိုတဲ့အစင်းလေးရှိရဲ့မှတ်နေရအောင်เนาะ အဲ့ဒါဒေါင်းလုဒ်ဆိုတဲ့အစိမ်းလေးပေါ် ਉਹ ဖိအောင်ပဲဖြိလိုက်ဖိလိုက်ပြီဆိုတော့ချင်းခုလိုမျိုးပေါ်လာမယ်ပေါ်လာတဲ့ခါမှာဒီ copy link address ဆိုတဲ့ဟာလေးကိုအိုင်ကွန်လေးကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်ဒါသူရဲ့ link ကို copy ယူပြီးသွားပြီယူပြီးပြီးသွားပြီဆိုလို့ချင်းကျွန်တော်တို့ရဲ့ပြီးတဲ့ကိုပြန်ဝင်မယ်ပြီးတဲ့ဝင်ပြီးတော့ကျွန်တော်ပြီးတဲ့မှာအဲ့ link ကိုဖွင့်ချလိုက်မယ်ဖွင့်ချပြီးတော့ဘောင်းလေးနှိပ်လိုက်မယ်ဒါဆိုလို့ချင်းတော့ video link က ခုလိုမျိုးကို copy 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 လေးနေမှတင်လို့ရပြီဗော။ download ။ download ပြီးရော upload ကနေတင်ဆေးအောင်လို့ဗီဒီယို link အနေနဲ့မှာတက်ရိုက်တင်လိုက်လို့ရပြီ။ဟုတ်ကဲ့အားလုံးအဆင်ပြေကြပါစေကြပါ